မင်္ဂလာပါ Mighty V ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ Thrones of Apple ခေါ်တဲ့မင်စာလေးများရဲ့ထိန်းနှံလို့ခေါ်တဲ့ရုပ်ရှင်ချောင်းကိုအတူချုံပြပြမှာဖြစ်ပါတယ်ရုပ်ရှင်အစမှာတော့မင်စာလေးတွေနေတဲ့တိုင်းပြည်မှာ Narwin လို့ခေါ်တဲ့မင်းသမီးလေးတစ်ပါးရှိပါတယ်သူမကမင်္ဂလာဆောင်တော့မှာဖြစ်ပြီးတော့ပွဲပြုလုပ်ဖို့အတွက်အစာဆုံးစီစဉ်နေတဲ့ Lia လို့ခေါ်တဲ့သူမတငယ်ချင်းကဂုံယူချောင်းလာပြောပါတယ်ပြီးတော့လီယာကမင်္ဂလာပွဲကိုသူမတငယ်ချင်းတယောက်ကိုဖိတ်ကြားချင်တယ်ဆိုပြီးတော့မင်းသမီးစီမှာခွင့်ထောင်ခဲ့တယ်။မင်းသမီးကလည်းခွင့်ပြုလိုက်ပါတယ်။အဲ့ဒါနဲ့လီယာလည်းအလွန်ပျော်ပြီးတော့အပြင်ကိုထွက်ပြီးတော့လေးနှစ်များကိုချိန်ရွယ်ပြီးတော့သူဖိတ်စာပို့ပေးလိုက်ပါတယ်။လမ်ဘတ်ကသူမရဲ့တငယ်ချင်းတယ်မဟုတ်ပါဘူး။နှစ်ပေါင်းများစွာကွဲကွာနေတဲ့သူမရဲ့ချစ်သူလည်းဖြစ်ပါတယ်။လမ်ဘတ်ကလီယာစီယာဖိတ်ကြားစာရောက်လာတော့တွေ့ပြီးတော့အယံကိုပျော်ရွှင်သွားခဲ့ပါတယ်။တဖက်မှာအီလီနာလို့ခေါ်တဲ့အမောင်တို့တဲကစိုးသွမ်းတဲ့မင်းသမီးတစ်ပါးရှိပြီးတော့သူမမှာမော်အစွမ်းနေပြည်နေတဲ့ကြောက်မြတ်ယရနာတစ်ခုရှိပါတယ်။အဲ့ကြောက်မြတ်ယရနာကိုအသုံးပြုပြီးတော့တေဆုံသွားတဲ့စစ်တီရဲ့ဝိညာဉ်တွေကိုသူမကပြန်ခေါ်ပြီးတော့တပ်ဖွဲ့တစ်ခုဖွဲ့စည်းထားပါတယ်။သူမရဲ့အကြံစီကတော့မင်းစာလေးတွေနေတဲ့တန်းပြည်ကစွမ်းအင်လေးရှိတဲ့ကြောက်မြတ်ယရနာကိုယာယူဖို့ပါ။အဲ့ဒါကိုရမှသာသူမအစွမ်းတက်တီတွေအပြည့်အဝရမှာဖြစ်ပါတယ်။Lambert ကသူတငယ်ချင်း Barney လို့ခေါ်တဲ့ Timo Captain တယောက်နဲ့မင်းစာလေးတွေရဲ့အတိုင်းပြည်ကိုလာနေပါတယ်။သူနဲ့အတူပဋိဉ္စရာတငယ်ချင်းတယောက်လည်းလိုက်ပါလာခဲ့ပါတယ်။သူတို့ရောက်ရှိသွားတဲ့အခါမှာတော့နှစ်ပေါင်းများစွာမတွေ့ရတဲ့ Lambert နဲ့ Lia တို့ပျော်ရွှင်စွာဆော့ကစားနေပါတယ်။သူတို့သားဖြစ်သူ Lia ရဲ့အကူကတော့လူနဲ့မင်းစာအခုလိုမျိုးချစ်ကြိုက်ညာဟုသဘောမတူပါဘူး။ဒါဟာမဖြစ်သင့်ဘူးမသင့်တော်ဘူးလို့သူကမြင်ပါတယ်။မင်းသမီးလေးကလီယာကိုအစွတ်ထက်ကြောက်မြတ်ရတနာတွေရှိတဲ့နေရာကိုခေါ်လာခဲ့တယ်။အဲဒီကြောက်ကအရင်ကတော့တခုတည်းပဲ။နောက်မှဘုရားသခင်ကကြောက်တုံးကိုနှစ်ချမ်းခွဲပြီးတော့တစ်ချမ်းမှာရှင်တန်ချင်းကိုကိုးစားပြုပြီးတစ်ချမ်းမှာအေးဆုံးချင်းကိုကိုးစားပြုတယ်လို့ရှင်းပြလိုက်ပါတယ်။ပြီးတော့ကြောက်တုံးကိုလီယာကိုတင်ထားခိုင်းပါတယ်။မင်္ဂလာပွဲအခမ်းအနားမှာစတင်တော့မှာဖြစ်ပါတယ်။လမ်းဘတ်နဲ့တငယ်ချင်းတွေကိုအဆောင်တွေကလက်နက်တွေနဲ့အထက်ကိုမဝင်ရဘူးဆိုပြီးတော့လက်နက်တွေကိုအပြင်မှာထားခဲ့ခိုင်းပါတယ်။မင်္ဂလာပွဲစတင်တော့မင်းစာလေးတွေကတချင်းတွေတံပြန်တီးဆိုးနေကြပြီးတော့အဲ့ဒီအချိန်မှာမင်းသမီးကလီယာနဲ့အတူခမကိုရှောက်လာနေရင်ကြောက်တုံးကိုထိမ့်သိမ့်ရန်သူမကိုထပ်မံပြီးတတိပေးခဲ့ပါတယ်။ပြီးတော့သူမနဲ့သူမချစ်သူလမ်ဘတ်ကိုလည်းအဆက်အသွယ်ဖြတ်ခိုင်းပါတယ်။သူတို့သားနဲ့သူတို့သမီးကတပြေးပြေးရှောက်လာတဲ့ခါမှာကြီးရှုနေတဲ့မင်းစာလေးတွေကလင်းရောင်လေးတွေကိုကောင်းကင်ဘော်ကိုလွင့်တင်လိုက်ကြပါတယ်။သူတို့သားနဲ့သူတို့သမီးကဂရီကဝတ်ပြုတ်ပြီးတော့တယောက်ကိုတယောက်လက်ထက်လက်စွပ်လေးတွေစွပ်ပြီးလိုက်ကြပါတယ်။အဲ့ဒီအချိန်မှာစိုးသွမ်းတဲ့မင်းစာကသူမရဲ့စစ်တီတွေနဲ့ရောက်လာပြီးတော့မင်းသမီးလေးရဲ့ပိုင်ဆိုင်မှုဖြစ်တဲ့ရှင်တန်ချင်းကြောက်မြတ်ယရနာကိုပေးဖို့ပြောပါတယ်။လမ်ဘတ်ကစိုးသွမ်းတဲ့မင်းစာကမင်းသမီးလေးကိုချင်းချောက်အနိုင်ကျင့်နေတာကိုတွေ့ပြီးတော့စိတ်ဆိုးပြီးတော့လေးနဲ့များကိုရွယ်ကားပစ်လိုက်ပါတယ်။စိုးသွမ်းတဲ့မင်းစာကစိတ်ဆိုးပြီးတော့ညာကိုပြန်ပြစ်ခတ်လိုက်တဲ့ခါမှာလမ်ဘတ်ရဲ့လက်ကိုထိပြီးတော့စင်စာမိသွားပါတယ်။စိုးသွမ်းတဲ့မင်းစာကနတ်သမီးကိုဖမ်းဖို့ခေါ်သွားပြီးတော့သူမကိုအသက်ရှင်လျက်ပြန်တွေးချင်ရင်၃ရက်အတွင်းရှင်တန်ကျဲကြောင်းရဲ့ညာကိုလာပေးဖို့မင်းစာလေးတွေကိုမှာသွားပါတယ်။အဲ့ဒီအချိန်မှာမင်းစာလေးအားလုံးကစစ်တိုက်ဖို့ပြည့်နေတဲ့အချိန်မှာလမ်ဘတ်ကသူလဲဝင်ကူမယ်လို့ပြောတာကိုလီယာကလူသားတွေအနေနဲ့စစ်ပွဲမှာပါဝင်ဖို့မလုံခြုံတဲ့အတွက်ကြောင့်သူ့ကိုမကူညီပဲထွက်သွားဖို့ပြောခဲ့ပါတယ်။တို့ပေမဲ့လည်းလမ်ဘတ်ကမင်းစာလေးတွေစိုးသွမ်းတဲ့မင်းစာစီကိုတွားနေတဲ့အချိန်မှာလီယာစီကိုလိုက်လာပြီးတော့ခွင့်တောင်းခဲ့ပါတယ်။သူကဘယ်လိုအထဲကိုဝင်ပြီးတော့မင်းသမီးလေးကိုဘယ်လိုကင်လဲဆိုပြီးတော့ခောက်ခောက်ခါခါပြောတဲ့အခါမှာနောက်ဆုံးမှာတော့လီယာကသူ့ကိုလိုက်ပါခွင့်ပြုလိုက်ပါတယ်။လမ်ဘတ်နဲ့လီယာကမြေအောက်ခန်းထဲကိုဝင်ပြီးတော့မင်းသမီးကိုကယ်ဖို့စူးစမ်းနေတဲ့အခါမှာစိုးသွမ်းတဲ့မင်းစာရဲ့ထောင်ချောက်ကိုမိခဲ့ပါတယ်။သို့တော်လည်းသူတို့အချိန်မီပြန်လာပြီးတော့အခြားမင်းစာလေးတွေကိုသတိပေးနိုင်ခဲ့ပါတယ်။မင်းသားလေးကတော့လီယာကလူသားတယောက်ကိုအခုလိုယုံကြည်ပြီးခေါ်လာတဲ့အတွက်စိတ်ဆိုးသွားပါတယ်။အဲဒါကြောင့်လီယာကလမ်ဘတ်ကိုဖွက်သွားခိုင်းတယ်။သူလဲလီယာကဒီတစ်ခါတော့စိတ်ပြောင်းမှမဟုတ်ဘူးဆိုပြီးတော့ဝမ်းနဲ့ကြေကွဲစွာနဲ့ထွက်သွားလိုက်ပါတယ်။အဲဒီအချိန်မှာစိုးသွမ်းတဲ့မင်းသားကမင်းသမီးလေးကိုခေါ်ထုတ်လာပြီးတော့ရှင်တန်ချင်းကြောက်မြက်ရတနာနဲ့လာရောက်လဲလှယ်ဖို့စောင့်နေခဲ့ပါတယ်။တကယ်တော့သူတို့နှစ်ယောက်ကညီမတွေပါ။စိုးသွမ်းတဲ့မင်းသားကငငယ်ကအီလီနာလို့ခေါ်တဲ့မင်းသမီးတစ်ပါးပါပဲ။မိဘတွေကမင်းသမီးနာဝင်းကိုအရန်လိုလိုက်ပြီးတော့သူ့ကိုပြစ်ထားတဲ့အတွက်ကြောင့်နောက်ပိုင်းမှာစိုးသွမ်းတဲ့မင်းစာအဖြစ်ကိုကူပြောင်းသွားတာပါ Lambert ကတယောက်ထဲဝမ်းနဲ့နေချိန်မှာသူ့ရဲ့ချိန်စာတွေအသက်ဝင်လာတာကိုခံစားလိုက်ရတဲ့အတွက်ကြောင့်စိုးသွမ်းတဲ့မင်းစာစီကိုသွားပြီးတော့သူ့ကိုဘာလုပ်ခဲ့တာလဲဆိုတော့သတ်မိပါတယ်မင်းစာက Lambert ကိုသူ့ဘက်ပါလာအောင်ဖျားယောင်းသွေးဆောင်ပြီးတော့ရှင်တန်ချင်းကြောင့်ရဲ့နာကိုသူ့စီကိုယူလာရန်ပြောပါတယ်လမ်ဘတ်ကမင်းစာရဲ့ဖျားယောင်းသွေးဆောင်မှုထဲမှာပါသွားစီရင်စိတ်ကိုထိမ့်ချုပ်ပြီးတော့
လီယာနဲ့အခြားသူများကိုကယ်တင်ဖို့ထွက်လာခဲ့တယ်။မင်းသားနဲ့လီယာမှာစိုးသွမ်းတဲ့မင်းစာတွေကိုလာရှာရင်းနဲ့တိုက်ပွဲဖြစ်ပါတော့တယ်။မင်းသားရဲ့စစ်တီတော်တွေကလေးကိုကင်မြောက်ပြီးတော့စတင်ပြစ်ခတ်ကြပါတယ်။ဒါပေမဲ့စိုးသွမ်းတဲ့မင်းစာဖွဲ့ကတော့ထိခိုက်အောင်သူတို့မလုပ်နိုင်သေးပါဘူး။လီယာကိုလက်မလွတ်ခံခြင်းနဲ့စိတ်ကြောင့်လမ်ဘတ်ကတော့သူတို့ဖွဲ့ကိုကူညီဖို့ရောက်ချလာပါတော့တယ်။ကပတိန်ဘိုင်းနက်ကတစ်ဖွဲ့လုံးကိုတင်းပေါ်ပေါ်တက်ခိုင်းပြီးတော့ကယ်တင်ခဲ့ပါတယ်။မင်းသားကသူတို့ကိုတိတ်ကြည့်မရတဲ့အတွက်ကြောင့်တင်းမောကိုငါတို့ဝယ်မယ်နင်တို့တင်းမောပေါ်ကဆင်းပေးဆိုပြီးတော့ဘာနတ်ကိုပြောပါတယ်လီယာကဘာဖြစ်လို့ငါတို့ကိုကယ်ထားတဲ့သူကိုဒီလိုပြောရတယ်လဲဆိုပြီးတော့မင်းသားကိုမေးတဲ့အခါမှာမင်းသားကလမ်ဘတ်ကကျိန်စာတင့်ထားတာဖြစ်ပြီးတော့မကြခင်မှာစိုးသွဲ့တဲ့မင်းစာရဲ့ထိန်ချုပ်မှုအောက်ကိုလုံးဝရောက်သွားလိမ့်မယ်လို့ပြောပါတယ်လီယာကရှင်တန်ချင်းကြောက်မြတ်ယတနာနဲ့သူ့ရဲ့ကျိန်စာကိုဖျက်ဖို့အကြံပေးတော့ဒါဟာလူသားတွေပေါ်မှာအကျိုးသက်ရောက်မှုရှိမရှိကိုတခါမှမစမ်းသပ်ဘူးတော့လမ်ဘတ်ရဲ့အခြေအနေပို့ဆိုးသွားမှာကိုစိုးရိမ်တယ်လို့မင်းသားကပြောပါတယ်။အဲ့ဒါတွေအကုန်လုံးကိုလမ်ဘတ်ကကြားလိုက်ရတဲ့အခါမှာစိတ်တူသွားပြီးတော့မိဘုံကိုလူယူပြီးတော့စိုးသွမ်းတဲ့နှင်းစားတွေစီကိုသွားပြီးတော့မင်းသမီးကိုလှုပ်ပြီးဖို့သွားပြောပါတယ်။အဲ့ဒီအချိန်မှာသူ့ကိုထိန်ချုပ်ပြီးတော့ရှင်တန်ချင်းကြောင်းမြတ်ရတနာကိုယူလာဖို့စိုးသွမ်းတဲ့နှင်းစားကဖျားယောင်းသိဆောင်လိုက်ပါတယ်။ဒါနဲ့လမ်ဘတ်ကလေးရစီကိုပြန်လာပြီးတော့ကြောင်းမြတ်ရတနာကိုလူယူရင်းနဲ့အားလုံးအချင်းချင်းတိုက်ခိုက်ခဲ့ကြပါတယ်။နောက်ဆုံးမှာလီယာကမဖြစ်နိုင်တော့မှန်သိပြီးတော့လမ်ဘတ်ကိုမျှနဲ့ပစ်ပြီးတော့ဒန်ယာကိုကြောက်မြတ်ယတနာနဲ့ကုသပေးလိုက်ချိန်မှာတော့သူကအသက်ပြန်ရှင်လာခဲ့ပါတယ်။သို့ပေမဲ့ကျိန်စာကတော့ပြတ်မသွားပါဘူး။လီယာကတော့အယံဝမ်းနေနေခဲ့ပါတယ်။မင်းသားကအခုချိန်ကတော့စိုးသွမ်းတဲ့မင်းစာတွေကိုအဆုံးသတ်ဖို့လူနဲ့မင်းသားဘက်ကမင်းစာတွေပူပေါင်းတိုက်ခိုက်ရုံပဲရှိတော့တယ်ဆိုပြီးတော့တိုက်ခိုက်ဖို့ထွက်သွားခဲ့ပါတယ်။အဲဒီချိန်မှာတိုက်ခိုက်နေရင်လီယာကမင်းသမီးလေးကိုယတနာပေးလိုက်တဲ့အချိန်မှာသူ့အတွက်နဲ့မင်းစာကလီယာကိုဖမ်းပြီးတော့တတ်ဖို့လုပ်ပါတယ်။ယရနာကမင်းသမီးလက်ထဲရောက်သွားတဲ့အချိန်မှာအစွမ်းတကူတွေပေါ်လာပြီးတော့သူ့အတွက်နဲ့မင်းစာကိုဖမ်းချုပ်ထားလိုက်နိုင်ပါတယ်။အဲ့ဒီအချိန်မှာမင်းစာကသူ့အတွက်နဲ့ငကားပုံစံနဲ့ဖမ်းဆင်းပြီးတော့တဖန်ပြန်လဲတိုက်ခိုက်ခဲ့ကြပါတယ်။ဒီလိုနဲ့မင်းသမီးအဖွဲ့ကလည်းအလုံးထွက်ပြေးလာရခဲ့ပါတယ်။အဲ့ဒီအချိန်မှာသူတို့ပုန်းနေတဲ့အချိန်လမ်ဘတ်ကအကြံတစ်ခုရသွားပြီးကြောက်မြယရနာကိုငကားကိုပေးမယ်ပြပြီးတယောက်ကိုတယောက်ပြစ်ပေးကထွက်ပြေးနေကြပါတယ်။နဂါးလည်းဘယ်ကိုလိုက်လို့လိုက်ရမှန်းမသိဖြစ်နေချိန်မှာလမ်ဘတ်ကနဂါးကိုမီးတဲ့ကိုပစ်ချလိုက်ပြီးတော့အဆုံးသတ်ပြစ်လိုက်ပါတယ်။နောက်ဆုံးမှာတော့ဂျိန်စာလည်းပြည့်ပြည့်သွားပြီးတော့အားလုံးပျော်ရှင်စွာနဲ့နေထိုင်သွားကြပါတော့တယ်။